အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Voice of Burma Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးသွားမယ့်တရင်အကြောင်းအရာတွေကတော့တောင်ငူရှိ MIG ထိစိတ်ကိုတိုက်လေရင်မောင်းလက်တပ်ပေါ်ကြီးဒီဟန်သူနေအိမ်မင်းရှုခါရမိသားစုဝင်များအားလုံးမနေရင်၍တက်ထရွှေ့ပြောင်းနေရဆိုတဲ့တရင်အကြောင်းအရာမုံရွာမလေးကားလန်းတွင်ကင်းမုံဝက်နေသောစစ်ကောင်စီတပ်များကို6ဦး PDF က5ကြိမ်မိုင်းခွဲတိုက်ခိုက်ခဲ့ရာစစ်သား30ဦးထက်မနည်းသေဆုံးဆိုတဲ့သတင်းအကြောင်းအရာဖာကရဲတပ်ရင်းမှသူ့ရဲဘုံတူရှင်းလင်းခါရစတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုပထမဆုံးအနေဖြင့်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာကတော့တောင်ငူရှိ MIG 29တိုက်လေရင်မောင်းလေတပ်ပေါ်ကြီးတဟန်သူနေအိမိရှုခါရမိသားစုဝင်များအားမနေရဲ၍တတ်တဲ့ရွှေ့ပြောင်းနေရဆိုတဲ့တရင်အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တကူတိုင်းတောင်ငူမြို့ရှိအကြမ်းဖက်စစ်ကောင်စီ၏လေတပ်မှ MIG 29တိုက်လေရင်မူပေါ်ကြီးတဟန်သူ၏နေအိမ်ရမရညပိုင်းသို့မိရှုခါရရသဖြင့်အိမ်အောက်ထပ်မိလောင်ကျွန်းသွားကြောင်းတရခံများနဲ့တောထိုင်းရဲရဲဘော်တချုထံမှသိရှိရပါသည်။အကောလာအထည်ရဲ့ညဆက်တနာရဲ့ချိန်တွင်တောင်ငုံမြို့ဆစ်ရှင်လန်ရက်ကွက်ထဲရှိရှိဘောကြီးတီဟန်သူ၏နေအိမ်ကိုတောင်ငုံမြို့ပြပျောက်ကြားသဖြင့်ဝဲရောက်မိရှုခြင်းဖြစ်ပြီးတောင်ငုံတွင်လူငယ်များဖားရှိခံရမှုအပေါ်လက်တုပ်ပြန်သည့်အနေဖြင့်မိရှုခြင်းဖြစ်ကြောင်းဘောကြီးတီဟန်သူ၏ဗီဒီယိုများကိုတပ်ဖြတ်လေသည့် MIG 29လေယာဉ်မှုတအုပ်ဖြစ်ကြောင်းဘောကြီးတီဟန်သူ၏နေအိမ်သည်လူမရှိတော့ဘဲအိမ်သားအလုံးစစ်တပ်ထဲတွင်ရွှေ့ပြောင်းနေထိုင်ကြောင်သိရှိရပါသည်။ဦးမြင့်တောင်းရဲ့ကားလေရဘော်ကြီးဒီဟန်သူအိမ်မနေ့ညကမိရှုခံရတာပါ။အိမ်အောက်ထပ်မီးလောင်ပါလေ။တအိမ်လုံးလောင်ဖို့ကိုအတိမြန်သွားလို့ပါ။ဘော်ကြီးဒီဟန်သူအိမ်ကတောင်းပိုင်းတစ်ထုတ်ယုံရှိတ်ရက်ကွက်ထရှဲမှာပါ။အိမ်ကသူ့မိပါပြီ။ရောအိမ်သားတွေရောမနေ့ကြတော့ဘူး။အားလုံးတက်တဲ့ပြောင်းနေကြတာ။လူတော့ထိခိုက်မရှိပါဘူး။တောင်ငူမှာလူငယ်တွေကစက်တိုက်ကနေ့စဉ်ဖားစီနေတဲ့အပေါ်လက်တုံပြန်လာပါဟုတောင်ငူမြစ်ပြပျောက်ချရေးပေါ်တူကဆိုပါသည်အကြမ်းဖက်စစ်ကောင်စီတပ်တို့ MIG 29ရုရှားစက်တိုက်လေရင်မှုမောင်းစက်ကားဦးရှိပြီးတုံဖို့ကြီးရေးတော်သူဘောမှုဂျိုစီယာဆိုဘောမှုစိုးတရာဘောမှုရဲလင်းမြတ်ဘောမှုဂျိုစွာတင်လေးဘောမှုတန့်စောဝဲဘောကြီးအောင်သူဘောကြီးဆိုင်ထွန်းအောင်ဘောကြီးတီဟန်သူဘောကြီးရေမင်းအောင်ဘောကြီးဖြူဥကဘောကြီးဝေလင်းဖြူဘောကြီးရေဝဲလိုက်ဘောကြီးကောင်းခါဆိုဘောကြီးတင်စိုးတန်လို့ဖြစ်တာဘောကြီးတီဟန်သူလည်းအပါဝင်ဖြစ်သည်ဟုသိရှိရပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးမယ့်တရင်အကြောင်းအရာကတော့မုံရွာမန္တလေးကားလမ်းလွန်ကင်းပုံဝက်နေသောစစ်ကောင်စီတပ်ဖွဲ့များကို6ဦး PDF က5ကြိမ်မိုင်းခွဲတိုက်ခိုက်ခဲ့ရာစက်ကောင်စီတက်တာထဲရှိဦးထက်မနေတေးဆုံးဆိုတဲ့တင်အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်။စကိုင်းတိုင်းမုံရွာမလေးကားလမ်းတစ်လျှောက်30ခရစ်စီပါရင်းသားဖြစ်ပိုင်းရန်အတွက်ကင်းမုံများချထားစဉ်6ဦး PDF ကနေရ5ခုတွင်မိုင်းခွဲတိုက်ခိုက်ရာစစ်သားထဲရှိတက်မနေတေးဆုံးကြောင်း6ဦး PDF ကတရင်ထုတ်ပြန်ထားပါတယ်။ရပါလေအကုလအထည်ရဲ့နာနဲ့တွင်စက်ကောင်စီတပ်ဖွဲ့ဝင်60ခန့်ပါတော့တန်ရကစက်ကထဲစီလီမုံရွာမှတွက်ခွာလာပြီးမုံရွာမလေးကားလမ်းတစ်လျှောက်ကင်းမုံများချထားခဲ့ခြင်းဖြစ်သည်ကင်းမုံရွာနဲ့အောင်ချမ်းသာရွာကြားရှိကင်းမုံတုံးခုကိုပဒေတာမိုင်းထက်သွဲစစ်သွဲမိုင်းတလုံးလုံးဖြင့်ဖောက်ကွဲရာစစ်သား6ဦးနဲ့အထက်ဒေဆုံးကြောင်းအောင်ချမ်းသာရွာနဲ့6ဦးမြို့ကြားရှိကင်းမုံတစ်ခုကိုပဒေတာမိုင်းများဖြင့်ဖောက်ကွဲရာစစ်သား14ဦးဒေဆုံးကြောင်း6ဦး PDF ကတရင်ထုတ်ပြန်သည်ရင်အပြင်စကိုင်းမြို့ဖက်မှမုံရွာတို့ထွက်ခွာလာသည့်အကြမ်းဖက်စစ်တပ်စိတ်က30ခုနှစ်စီပါထောက်ပေါ်ရင်တိုင်းကိုဗဒေတာမိုင်းများဖြင့်ဖောက်ကွဲတိုက်ခိုက်ခဲ့ကြောင်းစစ်သားထိခိုက်ဒေဆုံးမှုကိုအတိမပြုတ်နိုင်တဲ့ကြောင်း6ဦး PDF ကဆိုသည်တိုက်ခိုက်မှုများကို6ဦးမြို့နယ်ဘတ်အဖအိဦးဆောင်မှုဖြင့်6ဦး PDF တပ်ခွဲလေးနဲ့တပ်ခွဲ1ရဲဘော်များကပြုတ်လုခဲ့ကြောင်းသိရှိရပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးမယ့်တရင်အကြောင်းအရာကတော့ဖာကန်တွင်ရဲတရင်မှသူ့ရင်မှုတူရှင်းလင်းခါရဆိုတဲ့တရင်အကြောင်းအရာဖြစ်ပါလေဖာကန်မြို့အခြေစိုက်ရဲတရင်မှသူ့ရင်မှုတူတနက်ဖြက်ရှင်းချက်တိတိပြစ်ခါရပြီးတုတ်တင်ရှင်းလင်းလိုက်ဒီဟုတ်တရပါပြီဖာကန်မြို့နယ်စိတ်ငွေကြီးရအခြေစိုက်ရဲတရင်30ကိတ်တွင်တာဝန်ကျနေသည့်တ
ုံရဲမှုကိုကိုလွန်ကိုကားပြက်ရောက်လာသည့်လူအချုပ်ကပြစ်တာသွားခြင်းဖြစ်သည်ဟုဒေသခံတို့ကပြောပါသည်။ဒီနေ့အောက်တိုဘာ3ရက်မနေ့7နှစ်ရည်လောက်ကကားသုံးစီးနဲ့လာပြတာ။ဒဲတဲ့ရဲရဲ့အလောင်းကိုသူတို့စစ်ကောင်စီလာတော့သွားတယ်။ရခဲတိုက်ကိုပို့နေပြီဟုစိတ်မူဒေသခံတို့ကပြောပါသည်။သူရဲမှုကိုကိုလွန်သည်တရချက်ဆဲချက်တိတိပြခရတဖြစ်ဒေဆုံးသွားပြီဟု Paper Spring ၏တရင်အရင်မြတ်တအုကပြောသည်သူရဲမှုအတက်ခရပြီလားစိတ်ကောင်းစီတက်ကပိတ်ဆို့ဆက်ဆဲနေ၍ဒေတာခံများအသွားအလာခရူးစက်ကြရန်ပြီးတော့ကားွယ်ရင်ရဲပေါ်တအုကတတိပေးသည်ရတဲ့ပြခမှုတွင်သူရဲမှုကိုကိုလဒေဆုံးသည့်အပြင်ရဲအကျိုးလည်းတန်ရာရသည်ဟုတရင်ရရှိသည်အသေးစိတ်ဆက်လက်ဖော်ပြပေးသွားပါသည်ခင်ဗျာဆက်လက်ပြီးတဲဆက်ပေးခြင်းနဲ့တဲ့အကြောင်းအရာကတော့တတ်ထောက်ခံပွဲကင်းဆောင်ပေးနေသည့်စစ်အုပ်စုတိုက်ခိုက်ခံရပြီး၄ဦးတေဆုံးဆိုတဲ့တဲ့အကြောင်းအရာဖြစ်ပါတယ်။မကွေးတိုင်းမြိုင်မြို့နယ်တွင်တတ်ထောက်ခံပွဲအားကင်းဆောင်ပေးနေသည့်အကြမ်းဖက်စစ်အုပ်စုတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား၄ဦးတေဆုံးသွားကြောင်းပြည်သူ့ကာကွယ်ရေးတပ်မတော်မြိုင်ကတရင်ထုတ်ပြန်သည်။အခုလာတဲ့နာရီ၉ရာကြီး45မိနစ်ခန့်ကမြိုင်မြို့နယ်ဝိမရွာတွင်တပ်ထောက်ခံပွဲပြုလုပ်နေစဉ်ဝိမဂျေရဆရက်အနည်းနဲ့ကင်းဆောင်နေတော့အတန်းဖက်စစ်ကောင်းစီအင်အား၄၀ခန့်ပါဖုတ်ကားတစ်စီးအားတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းမြိုင်ပကပဤထုတ်ပြန်ခြင်းတွင်ဖော်ပြထားပါသည်။ရှော့တိုက်တုံးဂိုးလုံးဘိုင်းနှလုံးအုံပြွေ၍တိုက်ခိုက်ခဲ့ရာစစ်ကောင်းစီတပ်သား၄ဦးတေဆုံး၍၃ဦးတာယာရရှိပြီး၁ဦးမျက်စိကွေသွားသည်ဟုမြိုင်ပကပကဆိုသည်။ဖြစ်စဉ်နှင့်ပတ်သက်ပြီးမြိုင်ပကပအဖွဲ့ထံစစ်တွေမေးမြန်းထားပြီးပြန်လည်ဖြေကြားခြင်းမရှိသေးပေ။ထိခိုက်တေဆုံးမှုအခြေအနေနဲ့ပတ်သက်၍ Paper Spring ကတိချအတည်ပြုနိုင်ခြင်းမရှိသေးပဲအကြမ်းဖက်စစ်ကောင်စီတပ်တီဇူလိုင်လ25ရက်မှာစတင်ကမြိုင်မြို့နယ်အစိတ်ပိုင်းကိုစစ်တောင်းထိုးလာခဲ့ပြီးဒေသအတွင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့တိုက်ပွဲများဖြစ်ပွားခဲ့သည်အကြမ်းဖက်စစ်ကောင်စီတပ်က၄ရက်အတွင်းပြည်သူ့ကာကွယ်ရေးရဲဘော်ညီအကိုထေဦးအပါဝင်၄ဦးကိုဖမ်းဆီးတပ်ဖြတ်ထားသည်ဟုတရင်ရရှိထားပါသည်ဆက်လက်ပြီးတဲဆက်ပေးခြင်းနဲ့တရင်အကြောင်းအရာကတော့စကန်းကိုလာပြစ်ပါကကျေးရွာကိုပြန်ပြစ်မိဟုစစ်ကောင်စီစခန်းကိုချင်းချဆိုတဲ့တဲ့ကြောင့်ရကိုရင်းရှင်းပြတော့မှာဖြစ်ပါတယ်စစ်ကောင်စီတပ်စခန်းကိုပြစ်ကတိုက်ခိုက်မှုလုပ်ရင်းကျေးရွာကိုလက်နဲ့ကြီးဖြင့်ပြန်ပြစ်မိဟုပြီးလင်းမြို့နယ်တွင်ရှိစစ်ကောင်စီခတ်စခန်းဘုကချင်းချပြောဆိုကြောင်းကရင်အမျိုးသားအစည်းအရုံး KNU ကထုတ်ပြန်လိုက်ပါပြီပြီးလင်းမြို့နယ်ဝန်တာပန်စခန်းဘုတပ်ခွဲမှုမြို့ကျော်မြစ်ကဝန်တာပန်ဒါဘောရွာရွာသားများကိုခုံယူတိတ်ဆုံကချင်းချောက်လိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်။အောက်ကလတုံးရည်နယ်မှာစာရွေးဆက်ရှင်ရွက်ကဲမှုဌာနစကခရှစ်ဒီနေ့တော့လက်အောက်ကဂျင်းမြန်တိုက်ရင်လက်တုံးရကဝန်တာပန်ကျေးရွာအတွင်းအထိုင်ချတဆွေးထားပြီးနောက်ရမရဖာများကိုအစည်းဝေးခုံက GNU လက်အောက်ခံတပ်များ၎င်းဒေါ်စခန်းကိုလာရောက်တိခတ်ပါကကျေးရွာအတွင်းလို့လက်နဲ့ကြီးများဖြင့်ပြန်လဲပြစ်ခတ်မိဟုပြောဆိုလိုက်ခြင်းဖြစ်ပါသည်ဝန်တာပန်တပ်စခန်းသည် GNU ပြီးလဲမြို့နယ်အုတ်ချုပ်နယ်မြေအတွင်းတပ်ဆွဲထားသောကြောင့် GNU လက်တော့ခံတပ်များနဲ့မကြာခဏထိတွေ့ပြစ်ခတ်မှုများရှိပြီးဇူလိုင်လ30ရက်နေ့ည9နာရီခွဲဝန်းကျင်ကလည်း GNU ကတွားရောက်ပြစ်ခတ်ခဲ့ပါသည်ဟုတင်းများရရှိထားပါသည်ဟုတ်ကဲ့ပါကျွန်တော်ရဲ့တင်းတင်းရှက်မှုအကြောင်းအရာတွေကိုနားဆင်ပေးကြလို့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ